မြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်အတွင်းအပြစ်ခတ်ရစဲရေးအတွက်တရုတ်နိုင်ငံကကြောင်းဝင်ကြိုးပမ်းနေတဲ့အကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာတရုတ်တမ်မတ်ကြီးရောက်ဝမ်ကစနေဝါရီ၂၈ရက်နေ့မှာပြောဆိုလိုက်ပါတယ်။ရခိုင်ပြည်နယ်မှာနောက်ထပ်တစ်ကြိမ်အပြစ်ခတ်ရပ်ဖို့အတွက်တရုတ်နိုင်ငံအနေနဲ့ကြိုးပမ်းနေပြီးအပြစ်ရနာမှသာရိုဟင်ဂျာတွေနေရပ်ပြန်န
Yakai Bine Dwin, Yakai Tato, Ene, Yama Sita Aja, Taipuri, Pientan Nabi, Sikonsi Baka, Sakanri, Lalo Songsho Nejima, Tayo Tamaji, Pyojaja, Topo Laraba, Tayo Nanga, Jawe Muya, Yama Sikonsi, Ene, Abika Yaseye, the Botuni Jadrigo, Yingale, Yabi Pite Ajane, Nauta, Yakai Bine Dema, Taya Zijene Ajang, Tayo Tamajiga, Piovare,